Sampa'u. Purified drinking water. ဒီကတော့ဒီကျွန်တော်ပြည်သက်တဲ့အတူတူကညီမပြန်ပွဲအတွက်အရင်နဲ့ဖတ်ဖို့ဖြစ်လို့ညီမလည်းအသက်ဒီမှာပါညီမနိုင်ငံကစားပြုပြီးမစ်ဟောတူတောင်စင်စစ်ချင်းပြန်ပွဲဝင်မယ်အလမဲ့တရားကိုအနေနဲ့တိတ်တော်မလွယ်ကူလာပါဘူးဖေလာတရားမြားကြီးပြင်ဆင်မှုတွေလုပ်ခဲ့ရတာပါဒီပြင်ဆင်မှုတွေကပြန်ပွဲဝင်ဖို့လုံလောက်ပြီလားဌာနမန်နေဂျာဖြစ်တဲ့ကိုစိုးသူရကတော့အလမဲ့လေးဖေလာအတွက်ဘယ
里变成他来说，和他做点了嘛，帮他点了，都我有的村里都给他的，不给村里在还没到口月，我村里都给他的，那都卡，你把你北平干过来，我村里都给他的，那都卡都，现在哪里在这个的？ใช่เนี่ยไปดูบางคนมาตัวอยู่เทรนนิ่งไปถ่ายอาตาเจ้าก็ตัวสูบเฉยๆบางคนจูด้าเจ้าเสียชีเลยแต่คลีอะไรเงี้ยแต่เมื่ออาเนี่ยเจ้าก็ที่กับพับเช่นนี้เลยตัวนั้นเลยวารีเช่นเดียวแต่ยังไงเลยเขาจะที่เขาอยู่ตัวโอ้ตัวนี้เลยนั่นเลยวารีงานนี้หายไปหมดแล้วอะไรตัวตู้เนาะนั่นเลยจูด้าอยู่เปลี่ยนตัวทำอะไรเขาเนี่ยคุณรู้ตัวนี้ยารีเนี่ยที่ส่งเนี่ยไปมาหรอแล้วไม่ได้ไปละฮะမမနိုင်ငံအတွက်အကောင်းဆုံးကွန်ဂိုဆောင်လာခြင်းနဲ့လို့ဖွင့်ရခဲ့ပါတယ်အဓိကတော့ညီမမက်ဆီယာမှာရှိတဲ့ရှိထားတဲ့အရေးချင်းတွေကိုလည်းရအောင်ရှိအောင်ရှိလာအောင်ညီမစူးစမ်းနေပြီးတော့ဒီမြန်မာနိုင်ငံအတွက်အကောင်းဆုံးလဲကုံဆောင်လာခြင်းနဲ့ဘယ်လိုပြောမလဲမြန်မာဆိုတော့ဘောနော်ကဘာတီအောင်ညီမချပြခြင်းနဲ့စိတ်သက်ကြောင်ပါဟုတ် When I visit to the camp where the children who lose their happiness because of civil war live and donate necessary things of them.မစ်ဝေါ်ဒူးဆောင်စင်စစ်တင်ဂရန်ဖိုင်နယ်ပြိုင်ပွဲကိုဒီဇင်ဘာလ17ရက်နေ့မှာအမေရိကန်ပြည်ထောင်စုဝါရှင်တန် DC မှာကျင်းပသွားမှာဖြစ်ပါတယ်။အလှမယ်လေးဘဲလာအတွက်ပြိုင်ပွဲမှာနေချင်းနဲ့ကော့ရှွန်းကိုဒီဇိုင်နာမက်မစ်စုကဖန်တီးပေးသွားမှာပါ။မက်မစ်စုတရားကိုမြန်မာကိုကဘာကသိစီရှင်တဲ့အလှမယ်လေးဘဲလာအတွက်ဘလို့ဝတ်စုံမျိုးတွေဖန်တီးပေးသွားမှာလဲ။ထမတော့ဒီနေ့တိုင်ရင်သားဝတ်စုံနေလို့မလားတော့စဉ်းစားရတယ်။ဒါပဲနဲ့နောက်ဆုံးကျတော့ဒီမမကျူးကြီးရိတ်ကိုပဲပေါ့နော်အားတာလေပြီးတော့လေဒီခါလေးအမေရိကန်မှာသွားပြိုင်မယ်ဆိုတော့ပေါ့နော်မမကျူကြီးရိတ်ကိုအမေရိကန်လူတွေလည်းသိစေချင်တယ်ပေါ့နော်ကဘာကိုလည်းသိစေချင်တော့ဒါပဲထပ်ပြီးတော့အမဒီဗင်ဒီဇိုင်းနဲ့မမပြေးထွက်တဲ့ကျူကြီးရိတ်ကမမပြေးထွက်တဲ့ကြောက်စိမ့်အကာတောင်းလေးနဲ့ခရစ်စတယ်လေးနဲ့အမဒီဇိုင်းနဲ့ပြီးတော့ထုတ်ပေးထားပါတယ်